မြန်မာ National League 2ပြည်သူများအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီမြန်မာ National League 2023ဒုတိယကြော့ပွဲစဉ်များကိုလာမယ့်ဇူလိုင်လ15 16 18ရက်တွေမှာကျွန်တော်တို့ဒီနေ့ပြန်လည်ပြီးတော့ကျင်းပပါမှာပဲဖြစ်ပါတယ်ဒီတစ်ပတ်မြန်မာ National League 2023 Weekend ပွဲစဉ်တွေမှာဆိုလို့ရှိရင် Saber Star နဲ့ Glory ကို Rakapura United အသင်းနဲ့ Morawari University အသင်းနဲ့ Oran Grey Port FC နဲ့ Junior Lion ရွှေပြည်သားအသင်းနဲ့တစ္ဆာအမန်အသင်းတို့အစတဲ့အသင်းတွေပဲတွေ့ဆုံနေတာပဲဖြစ်ပါတယ်ဒီတစ်ပတ်ပွဲစဉ်တွေကိုကျွန်တော်နဲ့အတူထုံးစံအတိုင်းပဲကိုတော့ကြာတော့နေပြီတော့ကြာတော့ကျွန်တော်ဆွေးနွေးသုံးသပ်ပေးသွားမှာဖြစ်ပါတယ်ကိုတော့ကြာမင်္ဂလာပါခင်ဗျာမင်္ဂလာပါဘူးအခုနောက်ကကျွန်တော်ပြောသွားခဲ့တဲ့အတိုင်းပါပဲဒီတစ်ပတ်တွေ့ဆုံနေတဲ့အသင်းတွေရဲ့ပွဲစဉ်တွေကိုလည်းလက်ရှိအနေအထားတွေကိုလည်းကိုတော့ကြာအနေနဲ့သုံးသပ်ပေးပါဦးခင်ဗျာပထမဆုံးပွဲကတော့ကျွန်တော်တို့ဒီဇူလိုင်15ရက်နေ့ပေါ့နော်ဒီနေ့၃နိုင်ပွဲဆလင်းကွင်းမှာကစားမယ် Saber Star နဲ့ Glory ကိုအသင်းပေါ့နော်ဟုတ်ကဲ့ပါ Glory ကိုအသင်းကတော့ရမှတ်6မှတ်နဲ့အဆင့်ကိုငွေချက်ပွဲအသင်းကလည်းရမှတ်6မှတ်နဲ့အဆင့်ရှိခြေသူအသင်းနှစ်သင်းတွေ့တဲ့ပွဲလို့ပဲပြောလို့ရမှာပေါ့နော်ဘလူးဘလူးကိုအသင်းကဒုတိယကြော့အတွက်ကစားသမား7ယောက်ခေါ်ထားလို့ခေါ်ထားရလို့ကျွန်တော်တင်နေကြာပါနော်ကြာပါနော်အဲ့မှာလည်းအတွေ့အကြုံရှိတာ2ယောက်လောက်ပါပြီးတော့ကျန်တာလေးကတော့အသစ်တွေပေါ့နော်ဟုတ်ကဲ့ဘယ်ဖြစ်သူတို့ရဲ့ပြင်ပြောင်းလဲမှုလေးကလည်းလှုပ်ဖြစ်လာမလားဆိုတာဒီပွဲမှာကျွန်တော်တို့တစ်ချက်စောင့်ကြည့်ရမှာပါကြီးကြီးမားမားပဲတော်တော်လေးကိုပဲညှော်လင့်ထားတဲ့ပုံပဲပေါ့နော်အများကြီးကစားသမားခေါ်ထားရဆိုတော့ကြာပါဟုတ်ကဲ့ပါပွဲဥရဘွယ်ဖြစ်လို့နှစ်သင်းစလုံးတော့ကတော့ကတ်ခဲမှာပဲတသိန်းနဲ့တသိန်းကမကွာဘူးအချိန်နဲ့ရှိမှာသိကြတယ်ပထမဆုံးမှာတော့ glory goal အသင်းက3ခုမရှိနဲ့နိုင်ထားတာတွေ့ရတယ်ပေါ့နော်ဟုတ်ကဲ့ဒီတစ်ချိန်မှာ glory goal အသင်းတက်ပြီးတော့အားတာအောင်လား saber star ကပဲပြန်ပြီးတော့ပထမကြော့ကိုရလက်ကိုဟိုဘလိုပဲတက်ပြန်ချိန်မလားဆိုတော့ဟုတ်ကဲ့ဗျာကျွန်တော်တစ်ချက်ကြည့်ရမှာပေါ့နော်ဟုတ်ကဲ့ဗျာကျွန်တော်နောက်တစ်ပွဲကဒီ Rakapura United အသင်းနဲ့ Morawari အသင်းမှာ Rakapura United အသင်းဆိုတာလည်းဒါပထမအကြော့မှာသူတို့အနေနဲ့ထင်းသလောက်ကြလက်မကောင်းဘူးဆိုပေမဲ့လည်းဒါဒုတိယအကြော့တွေသူတို့လည်းတော်တော်လေးတေးချာပြင်ဆင်ထားတယ်ဆိုတာသိရတယ်ပေါ့နော်နောက်တစ်သင်းကတော့ Morawari အသင်းတကယ်ကိုအတွေ့အကြုံရှိတဲ့အသင်းတစ်သင်းဖြစ်ပါတယ်ဒီပွဲစဉ်ကိုလည်းသုံးသပ်ပြီးပါအောင်ခင်ဗျဟုတ်ကဲ့ပါ Rakapura အသင်းကရာသီအစောပိုင်းပွဲတွေမှာသူတို့ရုန်းကန်ခဲ့ရတယ်ဟုတ်တယ်မှတ်တယ်ရတော့ဟိုရတဲ့တလောင်မရခဲ့ဘူးပေါ့နော်ဟုတ်ကဲ့အဲ့တော့ပထမကျောပြီးကန်ဒီမှာတော့ပုံစံကောင်းလေးတွေရလာပြန်ရလာတယ်လို့ဘယ်လိုရောက်မှာအမှတ်တွေလည်းဟိုမှာတေးရလိုက်နိုင်လိုက်တေးရလိုက်နိုင်လိုက်အမှတ်လေးတွေပြန်ရလာတယ်အဲ့ဒါကြောင့်လည်းဒါအဆင့်6တီသူတို့တက်လာတယ်တက်လာလာအောက်ပိုင်းကနေပြီးတော့အဆင့်6တီတက်လာတာပေါ့နော်ရခိုင်ပြည်သားတင်ကကျွန်တော်အရင်ဘက်တွေမှာလည်းပြောခဲ့သလိုပွဲအစအစောပိုင်းမိနစ်တွေမှာသူတို့အင်တိုက်အားတိုက်တိုက်စစ်ဖွင့်ကစားတာလေးကတော်တော်လေးဟိုအားရှိပြီးတော့နည်းနည်းလေးအတင်းတိုင်းလိုလိုဒိန်ဂျာပေါ့နော်သူတတိထားမယ်ပါစိတ်ခေါ်နိုင်စမ်းရှိတဲ့အတွက်ဒိန်ဂျာကစားမယ်ဒီတို့ရဲ့ညီထွန်းရဲ့ဒီတိုးအားဆိုရင်လည်းအရင်ဟိုကောင်းပါတယ်တော်တော်လေးကိုဂျုံအားတိုးအားတွေကောင်းတယ်သူ့ကြောင့်ပဲပန်နတီရတာလည်းရခဲ့တဲ့ပုံပဲတင်တော်တော်လေးပန်နတီပေးခဲ့တယ်နော်ပြန်ဆက်တယ်အဲ့ဒါလေးလည်းမြင်ရတာပေါ့နော်ဘဝရတဲ့တော့ပထမကြောမှာရတဲ့တင်မကောင်းခဲ့ဘူးမကောင်းခဲ့ပဲနဲ့နိုင်ပွဲနှစ်ပွဲပဲရခဲ့တယ်ပေါ့နော်အဲ့တော့နိုင်ဝဲနှစ်ပွဲပဲရထားတဲ့အတွက်အဆင့်တန်းဆင်းဆုံးအဆင့်9မှာရပ်တည်နေတယ်သူကသူကမှာ Golden Grid အတင်းတတင်းပဲရှိပါတော့ဗောနော်ဟုတ်ကဲ့ဗျာအဲ့တော့ဒါကြောင့်လဲသူကပထမကြော့ပြီးတာနဲ့သူတို့ကစားသမားအစ်စ်တွေလာပြီးတော့ခြေရောက်ခြေလာဆန်းတက်လို့ရတယ်ဆိုပြီးသူတို့ကြီးညာထားတယ်ချက်ချင်းပဲချက်ချင်းကိုသူတို့ပြင်ကြတယ်ဗောနော်အဲ့တော့သူတို့လည်းတေးကြတယ်ဒီဒုတိယကြော့အတွက်တေးကြလူအစ်စ်တွေခေါ်ပြီးတော့ပြင်ဆင်လာမှာဟိုတေးကြတယ်ဗောနော်ဒီတိုင်းညင်နေမှာဒီတိုင်းတော့အဲ့တော့မောရီတင်းကပြင်ဆင်မှုကလည်းဒီရက်ခတ်ဘူးတာအစ်စ်နဲ့ပွဲမှာဘလိုဖြစ်လာမလဲဆိုတော့ကျွန်တော်ထပ်ပြီးတော့စောင့်ကြည့်ချင်တယ်ဒီနှစ်သင်းကမကွာဘူးတင်းနဲ့တင်းဒါပေမဲ့ဟုတ်ကဲ့ဗျကွာလာတဲ့နည်းနည်းလေးရှိတယ်စိတ်ဓာတ်နဲ့တင်းလိုက်စုစည်းမှုမှာကြတော့ရက်ခတ်ဘူးလားတင်းလေးကနည်းနည်းလေးအားသာတာတွေ့ရတာနော်ပထမကြောက်မှာတော့တစ်ဖက်တကူစီတည်ကြထားပါတယ်ဟုတ်ကဲ့ခင်ဗျကျွန်တော်ဒီတတိယမြောက်ပွဲစဉ်က University အသင်းနဲ့ Korean Grey အသင်းတို့ဖြစ်ပါတယ် University အသင်းကဒါအမှတ်ပြစရာရဲ့ဒါအဆင့်1နေရာမှာရပ်တည်နေတာဖြစ်ပြီးတော့ကြတော့ Korean Grey အသင်းကတော့ခုနကကျွန်တော်ပထမပွဲစဉ်တွေမှာသုံးသပ်ခဲ့တဲ့အချိန်မှာအမှတ်ပြစရာရဲ့အဆင့်အစနေရမှာရမှတ်တမတ်နေပဲရက်တင်နေပေါ့နော်ဟုတ်ကဲ့ဒါဒီနေသားလေးကိုလည်းတုံ့တက်ပြပါအောင်ခင်ဗျတက္ကသိုလ်တင်းရဲ့ကစားပုံနဲ့စုဖွဲ့မှုကတော့တော်တော်လေးဟိုတောင့်တင်းလာတာပေါ့နော်ဟုတ်ကဲ့ရာသီစပထမအပွဲတွေမှာသူနည်းနည်းလေးဟိုမငြိမ်သေးဘူးပေါ့နော်ဒါနောက်ပိုင်းတွေမှာတော့ရှော့ဒီပထမကျောပြီးတဲ့အထိကိုတော်တော်လေးဟိုဟိုဘယ်လိုပြောမလဲတောင့်တောင့်နင်းနင်းရှိပြီးတော့ပြိုင်ဘက်ပြိုင်ဘက်တွေကိုအကောင်းဆုံးနိုင်စွမ်းရှိတဲ့ခြေစွမ်းမျိုးတွေရလာတာပေါ့နော်ဒီချိန်မှာလည်းဒါအမပေးစရာအောက်ဆုံးကအတင်းဖြစ်လို့ရှော့တွက်လို့တော့မရဘူးရှော့တွက်ရင်သူတို့အမှတ်ပလာနဲ့အိမ်ပြန်ရမယ့်ပွဲတွေရှိခဲ့တယ်။ဒီနေ့တည်းမှာပဲရက်ခတ်ဘူရာအသင်းကိုသူတို့၃ခုတကူနဲ့ရှုံးထားတယ်။အဲ့တော့ပြိုင်ဘက်ကိုလုံးဝရှော့တွက်လို့မရဘူး။ကိုကဘလောက်ပဲအာသာနေသေးသေးချာရှော့မတွက်ဘဲနဲ့ PPC တိတ်ကစားမှသာရက်လက်ကောင်းရမှာပေါ့နော်။ Golden Grid အသင်းကိုပြန်ကြည့်မယ်ဆိုရင်ပထမကြော့၉ပွဲမှာတစ်ပွဲပဲတည်ကြထားပြီးတော့၈ပွဲလုံးရှုံးထားတယ်။ရမှတ်တမှတ်ထင်းတယ်။အမှတ်ပေးစရာအဆင့်၁၀အောက်ဆုံးမှာရက်တည်နေတယ်ပေါ့နော်။ဒါကြောင့် Golden Grid အသင်းကဒုတိယကြော့မှာအများကြီးပြုပြင်ပြောင်းလဲမှုတွေလုပ်နေတာကျွန်တော်တို့မြင်ရတယ်။ဒီပြဆရာဦးတန်းထိုက်ကသူလူချင်းနဲ့ကစားသမားနဲ့သူလူချင်းနဲ့ကစားကွက်တွေနဲ့ဘလိုပုံစံမျိုးနဲ့အသင်းကိုပြန်လဲတိဆောက်လာမလဲဆိုတာကျွန်တော်အနေနဲ့ဟိုစိတ်ဝင်စားမိတယ်ပေါ့နော်ပထမကြော့ပွဲတွေပြီးကနေမှာတော့ဒီပြဆရာဦးတန်းထိုက်ပြောသွားတာတော့ကျွန်တော်ကိုသမားအတွဲလူချင်းနဲ့ပြောင်းလဲအများကြီးပြောင်းလဲလုပ်မယ်ဆိုပြောခဲ့တယ်တကယ်လဲလုပ်မှာပေါ့အဲ့တော့
သူ့ရဲ့ဒီပြောင်းလဲမှုကသူလူချင်းနဲ့ကစားသမားနဲ့သူလူချင်းနဲ့ဝက်ထွက်ပုံစံနဲ့ဘယ်လိုများထွက်လာမလဲဆိုတာဆက်လက်စောင့်ကြည့်နေတယ်ပေါ့နော်ပထမကျော့မှာတော့တက္ကသိုလ်သင်ကတော့လေးခုပြတဲ့ကိုအနိုင်ရထားတယ်ပေါ့နော်အဲ့ဒါလေးတော့ရှိပါတယ်ဒီမှာ University ကတော့ကျွန်တော်ဒါလက်ရှိမှာလည်း MBA ဆရာအဆင့်ညနေမှာရက်တည်နေတယ်ပြီးတော့ဒီကြားထဲမှာလည်းသူတို့အနေနဲ့ဒါမြန်မာ Nationally ဖွဲ့စဉ်နှစ်ပွဲလောက်ကိုကြိုကံပြီးတော့ကျွန်တော်နေပြည်တော်မှာပြန်ပွဲတခုသွားပြိုင်တယ်ဟုတ်ကဲ့အဲ့ဒီမှာလည်းသူတို့အနေနဲ့ Champion ဖြစ်လာတယ်ပေါ့နော်ဖြစ်လာတယ်ဟုတ်ပါတယ်ဖြစ်လာခဲ့နောက်ဒီ Golden Goodie အနေနဲ့ကခုနကိုတောက်ကြာတုံးသက်ခဲ့သလိုပဲသူတို့အနေနဲ့ဒါပထမအကြောအတိုင်းဆက်သွားမယ်ဆိုလို့ရှိရင်တော့ဘလို့မှအဆင်မပြေဘူးအခြေအနေမကောင်းနိုင်ဘူးနော်ဟုတ်ပါဘူးဒါတိုင်းနီးပြကြောပြောသလိုပဲဒါဒုတိယအကြောမှာတေချာလေးအများကြီးကစားသမားအားဖြည့်ပြီးတော့ပြင်ဆင်လာမှပဲဒါလုံလုံလောက်လောက်အားဖြည့်မှုဖြစ်ပြီးတော့ကြတော့ဒါပြိုင်ပွဲမှာထောက်ဖြစ်မှာထောက်ဖြစ်မယ်လို့ပြင်ဆင်မှုလေးတွေလည်းကျွန်တော်တို့အရင်ဟိုညှော်နေတယ်ဆောင်းချကျင်တယ်ဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာဒါနောက်တပွဲကတော့ကျွန်တော်ဒါပေါ့ FC နဲ့ဂျူနီယာလိုင်းအသင်းတို့ပွဲစဉ်ဖြစ်ပါတယ်ဆောက်ကြည့်ကြည့်တဲ့ပွဲစဉ်တော့ပွဲဖြစ်တယ်ကျွန်တော်နေနဲ့ရှိနေမှလည်းဖြစ်ပါတယ်ဟုတ်ကဲ့ဒီပွဲစဉ်လို့လည်းချက်သုံးသပ်ပြပါဦးခင်ဗျပေါ့ပလေးကတော့ကျွန်တော်တို့ဒါပြီးခဲ့တဲ့ရပ်ပိုင်းကပဲသူတို့နိုင်ငံခြားကစားသမားတစ်တယောက်ရောက်လာပြီးတော့ရှမ်းနဲ့ခြေဆန်းတာလည်းကျွန်တော်တို့မြင်ခဲ့တယ်တွေ့သွားတာတွေ့ရတယ်ဟုတ်ကဲ့ပါဟိုအရင်အကောင်းမဟုတ်ဘူးဆိုပေမဲ့ M2 level မှာတော့သူကဘာပဲဖြစ်ဖြစ်တူဝါယုံဝါလေးတူဝါယုံဝါလေးတော့ရှိမယ်လို့ရမယ်အနေထားရှိပါဟုတ်ကဲ့နော်အဲ့တော့ဘာပဲဖြစ်ဒီကစားသမားကိုလည်းကျွန်တော်တို့ဆက်လက်စောင့်ကြည့်ခြင်းနဲ့သူတို့အနေနဲ့ပေါ့အတင်းနေနဲ့နောက်ထပ်နိုင်ငံခြားကစားသမားတွေလည်းခေါ်မယ်ပြည်ရင်းကစားသမားအချို့တွေ့ကြုံရှိတဲ့ကစားသမားအချို့လည်းခေါ်ရတာကျွန်တော်တို့သိရတယ်ပေါ့ဟုတ်ကဲ့ပြီအဲ့တော့ပေါ့အတင်းကလည်းတန်တပ်ဖို့ရည်မှန်းထားတာဖြစ်တဲ့အတွက်ဒီလီဆက်ဆက်လေးပြင်နေတာအဲ့တော့သူတို့ပြင်တာလေးကဒီပြိုင်ပွဲမှာဘယ်လောက်ထိထိရောက်လာနိုင်မလဲဆိုတာကျွန်တော်တို့စောင့်ကြည့်ခြင်းကြပါပါเนาะဂျူနီယာလိုင်းအတင်းကတော့အားလုံးသိတဲ့အတိုင်းပြိုင်မဲ့အတိုင်းတောင်းတော့နေနေရှိပြီးတော့စီလုံးတင်းလိုက်စူးစီးပုံသိရှိပြီးတော့ပြိုင်မဲ့အတိုင်းကိုဒုက္ခပေးနိုင်တဲ့အစွမ်းရှိရယ်ပြိုင်မဲ့အတိုင်းစီကလည်းအမှတ်ယူနိုင်တဲ့အတင်းတဲ့အဲ့တော့ပထမကြောက်မှာတော့သူတို့နှစ်ကိုးတကိုးနဲ့ပေါ့ကိုအနိုင်ရထားတယ်ဒီဒီချိန်မှာတော့ပွဲဥထွက်လည်းဖြစ်တဲ့အတွက်ပထမကြောက်ထက်တော့နည်းနည်းပိုခတ်မယ်လို့တော့ကျွန်တော်ထင်တယ်ပေါ့နော်ဟုတ်ကဲ့အဲ့တော့ကစားသမားအသစ်တွေနိုင်ငံခြားကစားသမားတွေပါဝင်ကစားသမားအသစ်တွေနဲ့ပြင်ဆင်လာတဲ့ပေါ့တင်းကိုဂျူနီယာလိုင်းယွန်းတင်းနဲ့ဘယ်လိုတုံ့ပြန်မလဲတော်လေးကြီးကောင်းမှာပွဲပါဗျာဟုတ်ကဲ့ပါခင်ဗျာပေါ့အသင်းဆိုလို့ကျွန်တော်နောက်ထပ်ပြီးတော့ဒါအခုလက်ရှိမှာတော့ဒါ foreigner player တယောက်ကိုခေါ်ရတယ်ပေါ့နော်ဟုတ်ပါတယ်နောက်ထပ်လည်းခေါ်မယ်ကစားသမားတွေရှိသေးရေလို့ကျွန်တော်ရှင်းရှင်းလေးတည်းကြားရပါဟုတ်နော်အဲ့နောက်ထပ်တစ်ခုရှိတာကပေါ့အသင်းကဒုတိယကြော့အတွက်ဒါမြန်မာ Nationally အရင်ကကစားသမားဟောင်းနေပေါ့နော်ဟုတ်ပါတယ်အဲ့မှာဒါပြုတ်ကုတ်ကိုတည်ရင်တော့နောက်တစ်ခုကဒါနိုင်လေးဦးနိုင်လေးဦးဆိုတော့ဒါပထမကြော့မှာပထမကြော့တာပါတယ်ကစားသမားအေကူကူမောင်အေကူကူမောင်တော့ပြည်မြထွန်းတဲ့တို့ကစားသမားကြီးလည်းရှိနေဆိုတဲ့ခါကျတော့ဒါပေါ့ကလူငယ်တွေရောဒါကစားသမားအတွေ့အကြုံရှိတဲ့ပလေးတာပေါ့နော်မြတ်တာပြီးတော့ဒါဖွဲ့စည်းထားတဲ့အသင်းတစ်သင်းဆိုတဲ့ခါကျတော့ပေါ့ရဲ့ပြင်ဆင်မှုကလည်းဒါဒုတိယကြော့တွေတော်တော်လေးကိုတော်တော်လေးစောင့်ကြည့်ကြင်စရာကောင်းလာမယ်အနေထားတစ်ခုတော့ကျွန်တော်ယူဆရပါတယ်ဟုတ်ကဲ့ပါဒါကြောင့်မို့ဒီပွဲစဉ်ရယ်လည်းဒါ level စဉ် player နဲ့ super star junior line ကိုအသင်းရဲ့ပေါ့အသေးရနေတာတော်တော်လေးကိုပဲစောင့်ကြည့်နေတာပေါ့တော့ဖြစ်ပါလားမှာဟုတ်ပါရဲ့ဗျာကျွန်တော်ဒီနောက်ဆုံးတစ်ပွဲကတော့ရွှေပြည်သားအသင်းနဲ့တစ္ဆာအာမန်အသင်းတို့ရဲ့ပွဲစဉ်ဖြစ်ပါတယ်ဒီအသင်းကလည်းရွှေပြည်သားအသင်းရဲ့နောက်ဆုံးပွဲဒီမှာရွှေပြည်သားအသင်းကလည်းပြင်ဆင်မှုအောက်ခွန်လာတဲ့အသင်းတစ္ဆာအာမန်အသင်းဆိုတာကလည်းဒါလက်ရှိအမ်ပက်ပီစီယာရဲ့အဆင့်တင့်နေမှာရပ်တည်နေတဲ့အသင်းဖြစ်ပါတယ်ဒီပွဲစဉ်ရဲ့အနေထားလေးကိုလည်းသုံးသပ်ပြပါဦးခင်ဗျာရွှေပြည်သားအသင်းကကျွန်တော်ပထမကြော့ပြီးပေါ့နော်သူတို့ရမတ်စက်တမ်ဘာနဲ့အဆင့်ငါးမှာရပ်တည်နေတယ်ဟုတ်ကဲ့ဗျာဘယ်လိုပဲဖြစ်ဖြစ်အသင်းတည်အသင်းအနေနဲ့ M2 မှာစပြိုင်တဲ့အသင်းတည်အနေနဲ့ဒီနေသားလေးနဲ့လူရက်တီနေတာသူတို့ထိုက်တိုက်တန်တန်လေးတော့ရှိရလို့ထင်တယ်။ဒီကြကြောင့်မှတော့သူ့အနေနဲ့ထွေထူးကစားသမားခေါ်ယူမယ်မဟုတ်ဘူးလို့တော့နိပြပြောထားဘူးလားရှိတယ်ပေါ့။ဟုတ်ကဲ့ကဲ့။ဒါရှိတဲ့အင်အားကိုပဲသူတို့ရှိတဲ့လူအားကိုပဲအကောင်းဆုံးပြင်ဆင်ပြီးတော့ဟိုဒုတိယကြော်တဲ့ပြင်ဆင်လာမှာပေါ့နော်။ဒုတိယကြော်ပြင်ဆင်လာမှာပေါ့နော်။လေ့ကျင့်ပြီးတော့ပြင်ဆင်လာမှာပေါ့နော်။အခုတွေ့ရမဲ့အသင်းကစင်တစ်ကတစ္ဆာအမှန်အသင်းနဲ့ဖြစ်တဲ့အတွက်တော်တော်လေးဟိုတော့ဟိုခက်ခဲမဲ့နေသားတော့ရှိတယ်ပေါ့နော်။ခက်ခဲမဲ့နေသားတော့ရှိတယ်။အဓိကတော့တစ္ဆာအမှန်အသင်းရဲ့တောင်ပံနှစ်ဖက်တွေကထိုးပေါက်တဲ့တိုက်စစ်တွေကိုကောင်းကောင်းထိန်းချုပ်နိုင်မယ်ဆိုရင်ဘာဖြစ်ဖြစ်သူတို့နည်းနည်းလေးဟိုတတ်တာနိုင်မယ်လို့ထင်တယ်ပေါ့နော်ရလဒ်လည်းကောင်းနိုင်မယ်လို့ထင်တယ်တစ်ဖက်ကသစ္စာအမှန်တင်ကိုကြည့်မယ်ဆိုရင်တန်တက်ဖို့မှန်ထားတဲ့သစ္စာအမှန်တင်ကတော့နောက်ပိုင်းကျွန်တော်တို့ပထမအကြော့ပြီးကနေနောက်ပိုင်းကိုပွဲတွေမှာကြည့်လိုက်ဂိုးတွေကတော်တော်များတယ်ရာဂိုးတွေတော်တော်များတယ်ပထမအကြော့ပြီးပေါ့နော်ကိုပွဲစီကစားပြီးတဲ့အချိန်မှာလည်းသူကပေးကိုရာကိုအများဆုံးဖြစ်တဲ့အပြင်ပေးကိုကလည်းငါးကိုနဲ့အနည်းဆုံးဖြစ်အနည်းဆုံးအသေးတင်ခန့်စစ်တိုက်စစ်လည်းအကောင်းဆုံးချစ်လက်တဲ့ခန့်စစ်လည်းအကောင်းဆုံးအသေးဖြစ်နေတယ်ဟုတ်ကဲ့ဗျာအဲ့တော့တော်တော်လေးကိုတန်တက်ဖို့လည်းရေပန်းစားနေတဲ့အသေးသေးပေါ့နော်အဲသူတို့အသေးရဲ့ဟိုစူးစီးချစ်လက်မှုလေးလည်းတော်တော်ကောင်းတယ်နောက်ပြီးတော့စောမျိုးစော်တို့တန်းစော်မျိုးတို့ကလည်းခိုးတွေများများသွင်းပေးနေတယ်ပေါ့နော်ပုံမှန်ချေပြန်ရပုံမှန်ချေရှိများများသွင်းပေးနေတယ်ကိုသူတို့အတင်းရဲ့ဂိုးသွင်းဆက်တွေလို့တော့ပြောလို့ရတယ်သူတို့နှစ်ယောက်အပြင်မဟုတ်ဘူးတပည့်အတင်းတွေကပါဟိုတပည့်ပလေယာတွေပါသူတို့အတင်းကပဲတပည့်ပလေယာတွေကပါဂိုးသွင်းနိုင်စွမ်းရှိရလေးတွေနဲ့ကျွန်တော်ကနေပြီးတော့ကျွန်တော်ကဂိုးကြနိုင်တဲ့အနေထားလေးအဲ့ဒါလေးကလည်းဘလို့ပဲဖြစ်ဖြစ်ဘောလုံးတင်းတင်းတော့တော်တော်လေးကောင်းတဲ့လက္ခဏာနဲ့အနေထားလေးလို့ပြောလို့ရတယ်ဟုတ်ကဲ့ပြောတဲ့အနေထားဖြစ်ပါတယ်ပထမကြောင့်မှတော့တစ္ဆာအမှန်အတင်းက၃ခုတခုနဲ့အနိုင်ရခဲ့တယ်ဒီချိန်မှာတော့ဟိုပထမကြောတက်တော့ပိုခတ်မယ်လို့တော့ထင်တယ်အားသာတော့သူတို့ပဲတာတယ်ဒါပေမဲ့ပထမကြောထပ်ပိုခတ်မယ်လို့တော့ထင်ပါတယ်ဗျဒါလို့လဲဆိုတော့ပွဲဥအတွက်လည်းဖြစ်တယ်ပထမကြော့နားပြီးဒုတိယကြော့ပြန်ဆရတဲ့အတွက်ပြင်ဆင်ပြီးတော့လာကြမှာဖြစ်တဲ့အတွက်ပူခတ်မယ်လို့တော့ထင်ပါတယ်ဗျ။ဟ
โอเคครับครับပေးတဲ့များခင်ဗျာအခုလိုပဲဒါမြန်မာ nationally 2ဒုတိယအကြော့အတွက်ကျွန်တော်လည်းကိုတော့ကြာနေအခုလိုပဲဆွေးနွေးသုံးသပ်ပေးခဲ့တာပဲဖြစ်ပါတယ်မြန်မာ nationally 2ပွဲစဉ်နေရာဆိုလို့ရှိရင်တော့ပထမအကြော့ကနေမတူဘဲနဲ့အသင်းတွေရဲ့ပြင်ဆင်လာမှုနဲ့အတူပရိသတ်တွေတွေပဲစောင့်ကြည့်ရင်ခုန်နေရာကောင်းမဲ့ပွဲစဉ်တွေဖြစ်လာမှာပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မို့မြန်မာ nationally 2ပွဲစဉ်တွေကိုပထမအကြော့အကဲသို့ပွဲစဉ်တွေလိုပဲလာရောက်ကြည့်ရှုအားပေးနိုင်ပါတယ်ဆိုတဲ့အကြောင်းဒီနေရာကနေသတင်းကောင်းပို့လိုက်ရပါတယ်ခင်ဗျာဆောင့်ကြည့်ကြည့်အားပေးခဲ့ကြတဲ့ပရိသတ်များအားလုံးပဲကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ